ချင်းကုန်တိုင်းမှာဝန်ဆောင်မှုအားနေတာအခိလိုက်စားတာတွေကြောင့်လဝကဝန်ထမ်း150ကျော်ကိုရေးယူထားတယ်လို့ချင်းကုန်တိုင်းလူဝင်မှုကြီးကြပ်ရေးနဲ့လူစွမ်းအားရင်းမြစ်ဝန်ကြီးဒေါ်မမိုးစုကြည်ကပြောပါရယ်ချင်းကုန်တိုင်းတွင်မှတ်ပုံတင်သံကောင်းစင်းပြုလုပ်တဲ့ကိစ္စတွေနဲ့ပတ်သက်လို့လဝကယုံတွေကဝန်ဆောင်မှုအားနေမှုအခိလိုက်စားမှုတွေကြောင့်အရေးယူဆောင်ရွက်ထားတဲ့အခြေအနေကိုမယန်းကုန်းမြို့နယ်လွှတ်တော်ကိုယ်စားလှယ်ဥယျာဉ်ရှင်ကလွှတ်တော်မှာမေးမြန်းခဲ့တာပါအရေးယူခံထားရတဲ့လဝကဝန်ထမ်း150ကျော်က2016ခုနှစ်ကနေအခုချိန်ထိအရေးယူခဲ့တဲ့ရေအတွက်ဖြစ်ပါတယ်။ဝန်ဆောင်မှုအားနည်းသည့်ဝန်ထမ်းများအားတိုင်းဒေသကြီးဦးစီးမှုများအပြစ်ဖော်ပြ၍မှတ်တမ်းတင်သတိပေးဆုံးမခြင်းအားအရာရန်73ဦးအမှုရန်55ဦးစုစုပေါင်း68ဦးအား၎င်းခရိုင်ဦးစီးမှုများမှအမှုရန်43ဦးအားအပြစ်ဖော်ပြသတိပေးဆုံးမ၍ခံဝင်သတိပြုလက်မှတ်ရေးထိုးစေခြင်းအား၎င်းဒါဆောင်ရွက်ထားရှိပါတယ်။တို့ဖြစ်ပါ၍ရန်ကုန်တိုင်းဒေသကြီးအတွင်မိမိဌာနဝန်ထမ်းများအား2016ခုနှစ်ဧပြီလမှယနေ့အထိဝန်ဆောင်မှုအားနည်းမှုအဂတိလိုက်စားမှုများကြောင့်ပြည်အောင်စုအဆင့်မှအရေးယူမှု44ဦးတိုင်းဒေသကြီးခရိုင်အဆင့်မှအရေးယူမှု112ဦးစုစုပေါင်း155ဦးတို့အားအရေးယူဆောင်ရွက်ထားရှိပါကြောင်းလွှတ်တော်ဥက္ကဋ္ဌကြီးမှတဆင့်ဖြေကြားအပ်ပါတယ်ရှင်ပြည်သူတွေအမှတ်ပုံတင်တဲ့သံကောင်းစင်းပြုတ်လို့ရမှာလိုအပ်တဲ့အချက်လက်ထောက်ထားတွေပြည့်စုံပါကတတ်မှတ်ရအတွင်းအမြန်ဆုံးထုတ်ပေးနိုင်မှုလမ်းညွန်ထားပြီးအခိလိုက်စားမှုမရှိစေရေးစောင့်ကြည့်သတိပေးရေးယူတာတွေကိုပြုတ်လုံနေရလို့လည်းဒေါ်မမိုးစုကြည်ကပြောပါရယ်ဝန်ဆောင်မှုအားနေတာအခိလိုက်စားတာတွေကိုပြုတ်လုံရင်စာနဲ့သတိပေးတာနှစ်တိုးလာသာရက်ဆိုင်တာယာရုတိုးမြင့်တာကိုရက်ဆိုင်တာလာသာယာရုအဆင့်လျှော့ချပြီးနိုင်ငံဝင်နဲ့ဥပဒေနဲ့ညီရေးယူနေရလို့လည်းဆိုပါရယ်ပြင်ပပွဲစားတွေရုံနှင်းပွဲစားတွေနဲ့ဆောင်ရွက်တာမပြုဖို့မှာကြားထားပြီးတိုင်ကြားလာတဲ့အခါစစ်ဆေးပေါ်ပေါက်ရင်ဥပဒေနဲ့ညီအရေးယူတက်မှတ်နေတယ်လို့လည်းဒေါ်မမိုးစုကြည်ကပြောပါရယ်